Hey, pop the trunk, yeah. Open up, I sold my soul a good price out of sight. My whole got time. Hello, I'm Mingla. That's not me. Good time. Music theory, sound shy. Music theory, mama. We just get a chance to know. Good time. We just get a chance to know. You know, Jabu Jalandi. Probably me for so la tito. So I got me. I got me. I believe you saw her. Tigabia. You think it's not good time. Must be my son. ဆိုလာတီတူအဲ့တော့ကျွန်တော်မေဂျာစကေးလို့ပြောတာအဲ့မေဂျာစကေးကစီမာတီးရတော့ကျွန်တော်စီမေဂျာစကေးတကယ်ကျွန်တော်ဂျီမာတီးမယ်ဆိုရင်ဒီမေဂျာဒီဘယ်လုံးနေချအောင်ကျွန်တော်သိလားမသိသေးရင်ကျွန်တော်ပြောပြရအောင်မသိသေးဆိုရှင်ကျွန်တော်ကြည့်ကြအောင်ဒီကတကယ်တမ်းဒီကောင်ကဖော်မူလာရှိရပြဖော်မူလာဘယ်လိုလဲဆိုရှင် ဒီတို့နဲ့ရင်းကြမှာအမဲလေးတစ်လုံးတွေ့လာအဲ့အမဲလေးတစ်လုံးဒီကောင်ဒိုနဲ့ရင်းမှာအမဲကိုကြုံခုံခုံသွားတာအဲ့ဟာကိုဘယ်လိုပြောမလဲဆိုရင်ကျွန်တော်ကဒီစီနဲ့စီရှပ်နဲ့နော်ဒီစီရှပ်နဲ့စီနဲ့ဟာဟပ်တုံပွားလို့ပြောလို့ရတယ်စီနဲ့စီရှပ်ဟပ်တုံဆိုရင်စီရှပ်နဲ့ဒီနဲ့ဟပ်တုံအဲ့တော့စီနဲ့ဒီကဘယ်နှတုံလဲဆိုရှင်1တုံပေါ့ဒီအဲ့လိုပဲ ဒါမှတ်ထားမယ်နော်စီနဲ့ဒီကဒိုနဲ့ရေက1တုံးပေါ့ဗျာ1တုံး1တုံးပေါ့အဲ့လိုပဲဒီနဲ့ဒီနဲ့အီးနဲ့ချားပါလေအမဲလေးလုံးထူခံအဲ့အမဲတုံးလေးကိုထည့်ရမယ်ဆိုလို့ရှင်ဒီနဲ့ဒီရှာနဲ့ဟပ်တုံဒီရှာနဲ့အီးနဲ့ဟပ်တုံဖြစ်မယ်အဲ့တော့ဒီနဲ့အီးဖြစ်တဲ့ရေနဲ့မီနဲ့ချားပါလေ1တုံးအဲ့တော့ C နဲ့ဒီနဲ့ကြမှာ1တုံးရှိမယ်။Sorry. ဒိုနဲ့ရင်းနဲ့ကြမှာ1တုံးရှိမယ်။ရင်းနဲ့မီနဲ့ကြမှာ1တုံးရှိမယ်။E နဲ့ F နဲ့ကြတော့ဦးဝင်ရဖြစ်တော့ဒီကောင်ကဒီခုံကတော့ဟပ်တုံပဲရှိမယ်။အဲ့ကျွန်တော်မထည့်တော့ဘူး။ဒီလိုရှင်ဖာနဲ့ဆိုးနဲ့ကြမှာကြတော့လေ။F နဲ့ F ရှာနဲ့ကြတော့ဟပ်တုံ။ အရှာနဲ့ဂျီနေဂျာဟပ်တုံအရှာနဲ့ဂျီနေဂျာဟပ်တုံဟပ်ဆိုတော့ဒီကောင်ကလည်းဖာနဲ့ဆိုနဲ့လည်းဝန်တုံပွားမယ်ကျွန်တော်ပြတ်တော့ဘောပေါက်လာပြီဒီရှူနဲ့မဲနဲ့ဟပ်တုံမဲနဲ့ရှူနဲ့ဟပ်တုံအဲ့တော့ဒီကနေဒီရောက်ဖို့ဆိုရင်ဟပ်ဆိုတော့ကျွန်တော်ဝန်တုံဖြစ်ပါအဲ့ကြောင့်ကျွန်တော်ကဒိုနဲ့ဒိုနဲ့ရင်းနဲ့မှာဝန်တုံပြရအဲ့လိုပဲရင်းနဲ့ ပြီးနေပါလေ1တုံးအဲ့ဆိုရင်ကျွန်တော်မှာချက်ကြည့်လိုက်အောင်ဆိုနဲ့လာနေကြတော့ဆိုနဲ့လာပါလေဒီကနေဒီကဟပ်တုံဒီကနေဒီကဟပ်တုံအဲ့ကြောင့်မလို့ဒီကောင်က1တုံရှိမယ်ဟုတ်တယ်နော်အဲ့တော့လာနဲ့ဒီမှာလည်းအဲ့လိုပဲဟပ်တုံဆိုတော့ဒီကောင်က1တုံအဲ့တော့ကျွန်တော်ကဒီနဲ့ဒိုနဲ့မှာကြတော့ဒီနဲ့ဒိုနဲ့မှာကြတော့သူက ဖြစ်နေတယ်မီနဲ့ပါလိုပဲဘူးလျက်ဖြစ်နေတဲ့အတွက်ကြောင့်မလို့ဒီကောင်ကလည်း half tone လို့ပြောလိုက်ရတယ်ဒီနဲ့ဒူကလည်း half tone လို့ပဲပြောလိုက်ရအဲ့တော့ကျွန်တော်ရဲ့ formula ဘာရလဲဆိုလို့ရှိရင် do ဖြစ်တဲ့ rookie ကနေမှာ re ကို 1 tone ဒီကိုလည်း 1 tone half tone အဲ့တော့ 1 half ပါနေဆိုလည်း 1 ဆိုကနေလာဟု 1 ဒါကနေဒီကို 1 ဒီကနေ 2 half tone အဲ့ဒီကြောင့်မလို့ကျွန်တော်ဘာရလဲဆိုရင် 1 1 half 1 1 1 half အဲ့လိုရရပြဒါဆိုရင် major scale ရဲ့ formula ကျွန်တော်ရပြီဒါ c major scale formula အကယ်၍ကျွန်တော် g major scale နဲ့ d ချင်တယ်ဆိုရင်ရောဟုတ်ပြီကျွန်တော်စမ်းတီးတီးကြကြမှာ G major scale ရဲ့ do re mi fa so la di do ကဘယ်လိုမျိုးလဲဆိုလို့ရှိရင်ကျွန်တော်က G scale နဲ့ တီး မှာမဟုတ်ဘူး G notes ကိုအရင်ဆုံးချ G တန် do ဖြစ်သွားမယ် rookie ဖြစ်တဲ့ do ဆိုပြီးဖြစ်သွားတယ်အဲ့တော့ do re ကျွန်တော် C major scale ကိုဆက်ကြည့်ကြည့်မယ် do ကနေ re ကိုကျွန်တော်ဘယ်လောက်ခုံလိုက်ဆို1ခုံလိုက်ဟုတ်လား1 tone
အဲဝမ်းတုံးအလွယ်ပြောမယ်ဆိုရှင်သွားအမဲလေးရဒီကနေဒီကဟပ်တုံးဒီကနေဒီကဟပ်တုံးဆိုတော့ဝမ်းတုံးโอเคเนาะဒီကနေရေကိုဝမ်းတုံးဆိုဒီကနေဝမ်းတုံးရေကနေမီကိုဝမ်းတုံးဝမ်းတုံးဆိုတော့ဒီလိုဝမ်းတုံးခုံလာတယ်အဲဆိုရင်လေရေကနေမီကိုကျွန်တော်တို့ကဝမ်းတုံးခုံမယ်ဆိုတော့ဒီကဒီကိုဟပ်တုံးဒီကနေဒီကိုဟပ်တုံးဆိုတော့ဒီရောက်သွားဝမ်းတုံးอ่ะအဲတော့มีเป็นฟาฟาจ้ะတော့ဘူးလေလေအဲတော့ဖာကိုကြတော့ဘူးလေဒီမှာထားလိုက်မယ်ဘယ်ကြောင့်လဲအတန်းလိုက်ပြီးထားပြီးတော့ဆက်လုပ်ကြတော့အဲဖာနေဆိုတော့ဖာနေဆိုမှာကြတခုကြော်ပါတယ်ဝမ်းတုံးအဲဝမ်းတုံးဆိုတော့ဒီကနေဒီကဟပ်တုံးဒီကနေဒီကဟပ်တုံးဟောနော်ဒီကနေဒီကဟပ်တုံးဒီကနေဒီကဟပ်တုံးအဲကြောင့်မို့လို့ကျွန်တော်ကအဲ့လိုရတယ်လို့မျိုးဒီမှာလဲဟုတ်ပြီနော်ဒါ G major scale to re mi fa so ပြီးရင် so ကနေလာ G major မှာ so ကနေလာကိုလဲ1 tone ခုံခုံသွားတယ်1 tone ခုံလဲဆိုတော့ဒီကနေ D ကို half tone ဒီကနေ D ကို1 half tone ဆိုတော့ဒီကနေ D က1 tone အဲ့ so ကနေလာမှာ1 tone အဲ့တော့လာကနေ D မှာလဲ1 tone ခုံဆိုတော့ G major scale မှာလဲဒါကလာကနေ D ကို1 tone ခုံလိုက်မယ်ပြန်တရားနေတူဟပ်တုံးမခုံနိုင်ဟပ်တုံးမခုံနိုင်ဆိုတော့သူကပူးလျက်လေးပေါ့ဗျာအဲပူးလျက်လေးဆိုတော့ဒီနားမှာပဲထားလိုက်အဲတော့နားထောင်ကြည့်အောင်ဒီမီဂျာစကေးမှာကြတော့ဒီမှာနားထောင်ကြည့်ဒါဂျီမီဂျာစကေးပဲထားဒါဂျီမီဂျာစကေးကျွန်တော်ချာဟုတ်လားမသိโอเคဒါဆိုရှင်ကျွန်တော်ရဲ့ formula ဘာလဲဆိုရှင်အဲ့လိုပဲ g d ကိုချတယ်လို့မျိုး a ကိုလိုက်ချပါလို့ရတယ်သူ formula ဘာလဲဆိုရှင် root ကြီးရှိမယ်1 tone ကျော်ကျော်မယ်1 tone half tone 1 tone 1 tone 1 tone half tone a formula 1 1 half 1 1 1အဲ့ formula တန်းကျွန်တော်ခုန G major scale ကိုချပါတယ်အဲ့လိုပဲ A major scale B major scale D major scale E major scale ကျန်တဲ့ဒီကနေ C D E F G အကုန် major တွေလိုက်ချနေဆိုရှင်အခု formula တန်းနဲ့လိုက်ချမှဆိုကျွန်တော် major scale ရဲ့ notes တွေကိုအကုန်လုံး major scale ရဲ့ do re mi fa sol la di do base scale နဲ့ဆိုချနိုင်မယ်အာကျွန်တော် FL Studio မှာရတဲ့ကျွန်တော် trist tool လေးပြပြချင်တာဒီကောင်လေးပေါ့ကျွန်တော်ကဒီmajor scale တွေကိုအဲ့လိုမျိုး major scale ရဲ့ notes တွေကိုသိချင်တယ်ဆိုရှင်ဒီကောင်လေးကိုနှိမ့်မယ်။မာဒီနားမှာပြနိုင်မယ်ဗျာ။ melodic scale ဆိုပြအဲ့ melodic scale ရဲ့ major ကိုယူလိုက်အဲ့ဒါဘာလဲဆိုရှင် scale တစ်ခုရဲ့ major scale ပေါ့။ဒီမှာတော့ scale ဆိုရယ်ကောင် scale တွေပြတယ်။ major scale ကိုကျွန်တော်ခြားချင်ဆိုရင် scale အောက်က major ကိုယူမယ်ပြီးလို့ရှင်ဒီမှာ C ရဲ့ကျွန်တော်ဖြောင်းလိုက်အောင်ပြီးရင်ဒီ C အောက်ကC နားမှာခြားတယ် C ရဲ့ major scale ကိုခြားရင်ဆိုရင်ကျွန်တော်ကဒီမှာ stamp major ကိုရွေးပြီးလို့ရှိရင်ဒီမှာလာပြီးတော့ C နားမှာခြားလိုက်ရုံနဲ့ဒီပါ C major scale နဲ့အတူတူပဲအရောင်ကြီးရဆိုရင်ကျွန်တော်ပြန်ခြားတယ်ဒီကြည့်ပါဦးဒီလိုပဲလာအဲ့လိုပဲကျွန်တော်အဲ့ဒီဟာလေးပေါ့ effort မိုင်းအတွက်ကလွယ်ကူတာဒီstamps ရေကောင်လေးရရှင်လိုရဲ့ major scale တွေ post တွေလာချလိုက်ရမှာပေါ့ okay ဒါတော့ FS Studio tricks လေးပါ pro tip လေးအားလုံးပဲဒီ major scale ကိုနားလည်မယ်ဖြစ်နေအကယ်၍တစ်ခေါက်နဲ့နားမယ်ကျွန်တော် video လေးနော်နှစ်ခေါက်သုံးအောင်ကြည့်ပြီးနှစ်ခေါက်သုံးအောင်လောက်အနေလိုနားလည်နေမယ်ဗျခေါ်ခေါ်လေးနဲ့သူ့သုံးတော်လေးအဲ့တော့အားလုံးပဲ issue ပဲအတွက်ကျေးဇူးတင်ပါတယ်အားလုံးနားလည်ကြမယ်လို့လည်းမျှော်လင့်ပါတယ်ကျွန်တော် music theory သင်တန်းတော့တလခါဖွင့်ပြီးတော့ကျွန်တော် season မှာရှိရပြအားလုံးပဲစေပါဝင်စားရဆိုရှင် join ရပါတယ်။ Okay အားလုံးမကြည့်ရတဲ့ကျေးဇူးတင်ပါတယ်။နားလည်မလို့ညောင်းနေပါတယ်။မသိတာတွေမရှင်းနိုင်ရှိတယ်။အားလုံး comment တွေမှာမေးနိုင်ပါမေးနိုင်ပါတယ်။ပြီးကျွန်တော် page ကိုလည်းချက်ပေါက်ပါနေလာမေးနိုင်ပါဗျာ။အားလုံးပဲနောက် video မှာထပ်တွေ့ကြမယ်။ Music theory ကျွန်တော်နောက် video ကြရင်တော့ minus k ကြောင့်ပြတ်ကြရမယ်။ Okay. Have a good day ဗျာ။ Hey.
junk, I open up, I sold my soul a good price out of sight. My whole got